ပြည်သူများရှင်ခေတ္တပြုံမီအစီအစဉ်ကနေပြီးတော့တိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေတာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီတော့စနေနေ့ရဲ့အကြောင်းအရလေးရဆိုလို့ရှိရင်အချက်အကြောင်းပေါ့နော်။ဟုတ်ပါတယ်။ဆိုအချက်အကြောင်းထဲမှာမှဒီနေ့မှအနေဝေးပြင်မဲ့သွေးမအေးသွားစေဖို့ပေါ့နော်။ဒါဆရာမယူဆရာမယူလည်းဖိတ်ခေါ်ပြီးတော့ပြည်မေတို့ကအရင်ပြည်သက်တွေကိုစားသိကြနိုင်မင်းမြန်တော့ပါပါ။ဟုတ်ပါတယ်။ဆိုတော့ဆရာမယူဒီနေ့ခေတ်မှာဒါအရင်အားထက်ဆိုလို့ရှိရင်အနေဝေးတဲ့သူတွေများလာတယ်ပေါ့နော်။ဒါနိုင်ငံရဲ့ခြောက်ကိုကိုယ့်ရဲ့ယူရဲ့ဂျန်နဲ့ကိုယ့်ရဲ့အလုပ်ကိစ္စကြောင့်သွားနေရတဲ့သူတွေလည်းအများကြီးရှိရဲ့။အဲ့တော့အရင်တည်းကလည်းဒါမြန်မာစကားပေါ်ပြီလည်းအများကြီးရှိတယ်နော်ဟိုဗာလဲမီးနဲ့ကြိတ်လို့ပဲဝေးလို့ရှိတယ်အေးသွေးအေးသွားတယ်လို့ဗာတော့ပေါ့နော်အဲ့လိုမျိုးစကားပေါ်နေလဲရှိရခါကြတော့အနေဝေးပဲမဲ့သွေးမအေးသွားစေမဲ့နီလန်းကောင်းတွေပေါ့နော်ပြီးတော့ဝေးနေရတဲ့သူတွေကိုလည်းလမ်းညွှန်မှုလေးပေးပေးပါအောင်ရှင်ဟာတမီးတို့ခက်ကကံကောင်းပါတယ်ဟုတ်ကဲ့ဗာဆိုအန်တီတို့ငငယ်ရဆိုရင်လေဟုတ်စာတိုက်ပဲရှိတာဟုတ်ကဲ့စာတိုက်ပဲရှိတဲ့ခါကြတော့ဟိုစာရိုက်ကိုပဲအကူရတာပေါ့နော်ဟုတ်ကဲ့သမီးတို့ခက်ကအခုတယ်လီဖုန်းလည်းရှိရဲ Viber လည်းရှိရဲ email လည်းရှိရဲဘာတွေညာတွေအများကြီးရှိတဲ့ခါကျတော့ဒီလောက်ဆက်မပြတ်ဘူးလို့ထင်ပါတယ်ဟုတ်ကဲ့เนาะဟုတ်ကဲ့အဲ့တော့ဒီလောက်ဆက်မပြတ်ပဲဘာလို့ပြတ်ကြတာလဲညာမင်းလိုက်ထောင်လေးအားနေလို့များလားဒါမှမဟုတ်သစ္စာနော်သစ္စာတွေကတော့ခုနကဆင်မိုင်းပြောသလိုအချက်တည်းတော့ရှိတယ်ဒါပေမဲ့အခုဘာဖြစ်နေကြတာလဲဆိုတော့ယောက်ျားလေးတော်တော်များများကနိုင်ငံရေးချားမှာသွားပြီးတော့လုံးလုံးတဲ့အခါမှာဆိုလို့ရှိရင်သူတို့ကပတ်စံရှာနိုင်လို့ရှိရင်ကောင်မလေးတော်တော်များများကတ်ကြတာများတယ်ငါဟိုငွေရှာနိုင်တဲ့ယောက်ျားလေးဆိုလို့ရှိရင်မိန်းကလေးတွေကတ်ကြတာတဘာဝပဲလေအဲ့လိုကတ်တဲ့အခါမျိုးမှာကြတော့ဟာကိုယ့်ရဲ့ချစ်သူနဲ့အဆင်ပြေရမယ်ပြောလို့ရှိရင်အဲ့ကတ်တဲ့ကောင်မလေးလည်းကိုယ်ရှောင်လို့ယောက်ျားလေးတွေဘက်ကဘလို့နီးလန်းနေနဲ့ပတ်ထုတ်ဖို့လိုအပ်တယ်အဲ့လိုမျိုးလေးလည်းသိချင်ပါတယ်ရှင့်ဒါယောက်ျားလေးဘက်ကအဲ့လိုယောက်ျားလေးတွေနေနဲ့ကတော့အန်ဒီထင်တာလေဟုတ်ကဲ့ဘရမပမထုတ်ဘူးထင်တယ်နော်ဟုတ်တော့တယ်ရမ်းတာပဲရမ်းတာပဲဟုတ်ကဲ့သူတို့လေးတော့လက်ခံတာလာဆက်ပလိုက်တယ်အရင်သဘောမျိုးတော့အဲ့လိုရှိရလို့ထင်တယ်ဟုတ်တယ်သူစီးရောရင်းနဲ့မျက်စောင်းလန်းထိုးတယ်တခုတော့ရှိတာပေါ့သမီးရဲ့အဲ့ဒါလေဟုတ်တခြားနိုင်ငံကိုထားပေါ့နော်ကိုတို့မြန်မာနိုင်ငံမှာကမင်းကလေးဥယေကယောက်ျားလေးဥယေတဲ့ပုံများနေတယ်ဟုတ်ကဲ့ဒီဥစားဟာဘာဖြစ်ဖြစ်ပြောအချောင်းတစ်ချက်လို့အန်တီကတော့ယုံကြည်တယ်ဟုတ်ကဲ့ရှေးတော့ကလည်းအဲ့ဒီဟာကိုစာချိုးထားတယ်အုတ်ရှစ်တည်းနှမ်းတည်းမင်းကလေးတွေကနှမ်းတည်းလောက်ရှိတယ်ဟုတ်ကဲ့ယောက်ျားလေးတွေကအုတ်ရှစ်တည်းလောက်ဆိုတော့နှမ်းပမာဏနဲ့အုတ်ရှစ်ပမာဏနဲ့ကြည့်လိုက်မယ်ဆိုရှင်အောက်ရှိကနေနေနောက်တစ်ခုရှိသေးတယ်အဲ့မှာအန်ဒီတို့ငငယ်လေးကလေစာစုဟိုပါကောက်နဲ့တပေါင်လိုမျိုးပေါ့နော်စာစုပေါ့နောက်ဆိုရင်နဲ့လူပြိုးအမေရာတဲ့ဆန်တစိမ့်နဲ့တောင်ထိတ်မှာသွားပြီးပုံရလိမ့်မယ်တဲ့အမလီအဲ့တော့ကိုဝိုင်းလို့လူပြိုးအမေလူပြိုးအမေဆန်တစိမ့်နဲ့ဆိုဟိုမှာသူချက်စားမယ်ပြန်လာကူမလာရဲဘူးဘယ်မှာတော့မလဲတောင်ထိတ်မှာကတော့တန်မိုးထတော့ရှိတာဟုတ်တယ်ကုတ်တာကုတ်တာဟုတ်တာပါဟုတ်ကဲ့ပါဒီတော့အခုဒီ Facebook အဆိုရဆိုလို့ရှိရင် long distance relationship ပေါ့နော်ဒီတော့ခွဲနေရတဲ့သူတွေဒါပေမဲ့ဆရာမကြီးပြောသလိုမျိုးဆိုလို့ရှိရင်လည်းဆက်တွေ့ရမယ်နီးလည်းနေအများကြီးရှိကြတယ်ဒါပေမဲ့အလုပ်ပဲများလို့လားတခြားဘာအကြောင်းကြောင့်နေကြောင်းလဲဆိုတော့ဒီလောက်ဒီနီးခဲ့တဲ့ဆက်တွေ့မှုရှိရတာနဲ့ဝေးကွာနေကြရပေါ့နော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့လည်းသုံးသပ်ချက်လေးပေါ့ပြောပြပါအောင်ရှင်ဟုတ်ပါတယ်သမီးရေစကားပုံတစ်ခုရှိရမလားမီးဝေးရင်ချိတ်မာတယ်ဟုတ်ကဲ့ချိတ်ကမီးနဲ့နီးမှသူကပြော့တယ်ဝေးသွားရင်သူ့ရဲ့တဘာဝကောကသူကမာသွားတယ်မာတယ်ဟုတ်နော်မီးဝေးရင်ချိတ်မာတတ်တယ်တဲ့နောက်တစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုလေဘယ်သူမှမပြည့်မရှိဘူးနော်အဲမိန်းကလေးကလည်းဖောက်ပြန်တာမဟုတ်ဘူးယောက်ျားလေးကလည်းဖောက်ပြန်တာမဟုတ်ဘူးဟုတ်ကဲ့ဒါပေမဲ့အညီတို့ဗမာမှာရှိတဲ့စကားတူအဲ့ဒါတော့ပုံးပြတ်ပြတ်တာဟုတ်ပုံပြတ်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 တယ်ဆိုတာနမူနာလို့ဆိုမှဟုတ်ကဲ့ပကက်ဆိုကြပါဦးသမီးရဲ့ဟုတ်ကဲ့ဟုတ်ပကက်စီးတယ်ဓာန်စီးတယ်ဆိုလို့ရှိရင်ကျိုးကဒီခါလေးဒီထုတ်တန်းမှာသုံးဖို့လုံးတန်းမှာခြိထားနော်ဟုတ်ကဲ့ပကက်ကဒီလိုလွှဲတာလွှဲရင်လွှဲရင်လွှဲနဲ့ဒိုင်းငနေဓာန်နဲ့ခုတ်ချလိုက်တာမဟုတ်ဘူးဟုတ်ကဲ့နော်တပြေးပြေးနဲ့ပုံးအဲ့ဒီကျိုးကပုံးတော့ပုံးမှများတော့အလိုလိုอีมาเป็ดตัวเลยเออแมงคลีเตี่ยวเนี่ยหยอกจ้าเล่เตี่ยวอ่ะบดุฮะมาอปิดลงๆหมดบดุฮะมากิ้มใส่ลงหมดคนน่ะเปียวเลยตะพี้ๆวี้ได้คําตะพี้ๆเนี่ยปุ๊นๆปุ๊นๆ
နောက်ဆုံးကြတော့နောက်ဆုံးကြသွေးလိုက်ပြတ်သွားတာအဲ့ဒါကိုပွန်းပြတ်ပြတ်တယ်လို့ခေါ်တယ်။အော်ဟုတ်ကဲ့ပါ။ပွန်းပြတ်မပြတ်ရအောင်ဆီပါဘာလို့လဲ။ဘယ်လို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 လဲ။အဲ့တော့ဟိုဟိုဟာပေါ့မိန်ကလေးဘက်ကဥမာဆိုကြပါစို့မိန်ကလေးဘက်ကစိတ်ကောက်တာတော့ကတော့များတယ်သူမြတ်။ဟုတ်ကဲ့။ယောက်ျားလေးတွေကတော့ပွင့်ပွင့်။ဟုတ်ကဲ့။မိန်ကလေးတွေကသူ့ကိုယူဆိုင်ဆိုစိတ်ကောက်ပါစေ။စိတ်ကောက်လို့ရှိရင်တော့ချွတ်မယ်တောင်ယောက်ျားလေးပဲ။ဟုတ်တယ်။ဟုတ်ကဲ့။ချွတ်တာ။ဟုတ်တယ်။ဟိုယောက်ျားလေးတွေကချွတ်မယ်ဆိုတော့ဟိုတခြင်းလေးပါလေးနဲ့ချော့ဥပမာနော်ဘယ်တော့မှမိန်ကလေးတွေရဲ့စိတ်ကောက်ခြင်းကိုချော့နိုင်တဲ့ဘယ်တော့မှမပြတ်တဲ့လို့အန်ဒီတို့အသေးဆွဲပေါ့နော်ဟုတ်ကဲ့ရှမ်းလူမျိုးစိုင်းထိုင်မောင်းစိုင်းထိုင်မောင်းဆိုတခါအဝေးကြီးအဝေးကြီးနော်သူတော့တခြင်းနဲ့ဆိုလိုက်တာမင်းရေအဖြစ်တော့မလို့လိုက်နေအောင်ဇာလွားများမရောက်လာခဲ့ရင်မောင်ပေါ်မှာဘွေမိွာနဲ့နော်အဲအဲ့တော့စာလွာများမရောက်လာခဲ့ရေမောင်းပေါ်မှာဝီဝီမာနဲ့နော်ဆိုတော့ဒီခါလေးကြိုးပိတ်ထားတာအဲနောက်သူကပြောသေးတာအမလီအကိုတို့စစ်သားဘွားဟာတောတောင်မှာဒီခါလေးကျောမိုးအိတ်တွေနဲ့သွားနေရတယ်တဲ့အဲ့ဒါတော့နော်ဒါတွေကိုတောင်များရန်ကအတိဆုံးမှာမေးရေမေးကြည့်ပါနော်ဟာတောင်များရန်နဲ့တက်တည်ပြလိုက်တော့မိန်းကလေးကခွင်းလို့ရတာဘလို့မဖြစ်နိုင်တော့ဘူးလေတောင်များရန်နဲ့တက်တည်ပြအဲ့တော့မင်းတို့ယောက်ျားလေးတွေစိုင်းဆိုင်မောင်အတူယူအဲဟုတ်တယ်ဟုတ်ကဲ့ပါကျွန်တော်ကဖြစ်တဲ့ပြုံမဲ့ပရိသတ်တွေထဲမှာယောက်ျားလေးတွေကဒီနေ့တကွာရမ်းတာပါပဲဟုတ်တယ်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 ဒီလိုမျိုးကိုသမီးရဲ့ခင်ချက်ပေါ့နော်အဲ့ဒါပါလို့ဆိုတာအနေဝေးလို့သွေးအေးတယ်ဆိုတာလေတတိယလူပေါ်လာလို့များပို့ပြီးတော့ဒီအကြောင်းညာပို့ပြီးတိုက်ဆိုင်လာပေါ့နော်အဲ့ဒါကိုပို့ပြီးတော့ဖြစ်နိုင်ပါတယ်သူကြီးတတရလူမကောင်စရုပ်ထရပြင်စမရဝိုင်းကိုလေဟောလေမင်းကြီးရဲ့ဘာကလဲလေတဘာဝတစ်ခုပါပဲဘာလို့လဲဆိုတော့လူဆိုတာကတမိတို့တဲ့ရဲ့လုံးမှတ်တာကိုကိုကိုအချစ်ဆုံးဟုတ်ကဲ့ဘသူ့ကိုဘလောက်ချစ်ပါတယ်ပြောပြောကိုကိုကိုအချစ်ဆုံးအဲ့တော့ကိုရဲ့ self interest လို့ခေါ်တဲ့ကိုအကျိုးစီးပွားအတွက်ရွေးချယ်ရတာများဟုတ်ကဲ့အဲ့လိုဖြစ်တဲ့အခါကျတော့ဒီတယောက်နဲ့ဘလောက်ပဲဟုတ်လားချစ်ခင်ထားတယ်ချီနောင်ထားတယ်ဆိုတော့လည်းပဲဒီလက်မထခင်တွင်းမှာအများကြီးသူထပ်ပေါ်နိုင်တယ်ထပ်မြင်နိုင်မြင်တဲ့အခါမှာသူဘာပဲပြောပြောလေသူ့ကိုလာကတ်တယ်နော်သူ့ကိုဥစားပေးတယ်ဆိုလို့ရှိရင်ဒီသူ့ရဲ့မူရင်းရှိထားတဲ့လူနဲ့ဘယ်နည်းမဆိုသူကနှိုင်းရှင်ပါပဲဟုတ်ဟုတ်နှိုင်းရှင်တယ်ဟုတ်ကဲ့နှိုင်းရှင်တဲ့အခါမှာပထမလူကဘယ်လိုမှကိုခွာမရအောင်သူ့အနေနဲ့သူကကိုဆွဆဲမြဲမြဲချစ်နေဆိုတော့ကိစ္စမျိုးကြီးဒါပေမဲ့တမိရဲ့ကိုယ့်ရက်လှတဲ့ကိုယ့်ရက်တော်တဲ့ကိုယ့်ရက်ဆွဲလာညာကောင်းတဲ့လူတွေအများကြီးပေါ်လာနိုင်တာပဲဟုတ်ပါတော့အဲ့ဒီခါမှသူပါသွားတယ်ဆိုရင်တော့သူအပြစ်မဟုတ်ဘူးကိုယ့်အပြစ်ကိုယ့်အပြစ်ရောအားကိုယ့်အပြစ်ဟုတ်တယ်နော်ဟုတ်တယ်ဆရာမကြီးအခုနောက်ပိုင်းမှာဆိုလို့ရှိရင်မြင်နေရတာကဒါအိမ်အောင်ပြုတ်ပြီးသွားလို့ရှိရင်တောင်မှယောက်ျားလေးတွေကိုစိတ်မချရတော့တဲ့ခေဖြစ်သွားတယ်နော်ဟိုယောက်ျားလေးတွေကမကောက်ပါမိန်းကလေးတွေလည်းဖြစ်တတ်ပါတယ်ဒါပေမဲ့အခုနောက်ပိုင်းအိမ်အောင်ရေးဖောက်ပြန်တာတွေပေါ့နော်အဲ့လိုမဖြစ်ရအောင်လို့မိန်းကလေးဘက်ကလည်းဘယ်လိုမျိုးကိုကိုပြုတ်ပြင်နေရမယ်ကိုရေးစားကိုအမြဲတမ်းချစ်အောင်ပေါ့နော်ယောက်ျားလေးတွေဘက်ကလည်းကိုကောင်မလေးကိုအမြဲတမ်းချစ်နေအောင်လို့ဘယ်လိုမျိုးထိုးထိုးနေသင့်တယ်ဆိုတာမျိုးလေးနဲ့အကြံပေးပါအောင်ရှင်အဲ့ဒါကတော့ခုနသမီးတို့ပြောထားတဲ့သတင်းလို့ပေါ့သူနဲ့တူနေတဲ့ခါမှာကိုကဖုံးပွတ်နေတာမျိုးတော့ရှောင်းဖုံးပွတ်တာမျိုးရှောင်းဟုတ်ကဲ့ဟုတ်တယ်အဲခရူးဆက်ရမယ်ကိုကနော်ဟုတ်ကဲ့ဟိုဟိုအန်တီတငယ်ချင်းတယောက်ပြောဘူးတယ်အန်တီတော့ကြတော့ကွယ်အတူတူသွားပြီးမုံစားကြတယ်ပေါ့စားလို့ရှိရင်ကိုကတော့ခါအတုပ်စားရဆိုရင်ကိုဖောက်ကငပြဲထဲမှာငေးသီးမုံတွေထဲမှာခေါခေါစားမဟုတ်ဘူးအဲ့လိုမုံလေတဲ့ကောင်မလေးကြတော့ तू ကမစားသေးဘူးမလေးသူ့အတွက်ကိုလှုပ်ပြီးရေးလိုက်ရေးတယ်အဲအဲပြီးတော့မှလဲတဲ့တောင်ပါဒါမှမဟုတ်နော်ဒီတော့ကောင်ကများလည်းမရဲအဲအဲ့တော့တဘောတော့သူမြေယောက်ျားလေးဆိုတာမျိုးကလေတကယ်တမ်းကျအချော့ကြိုက်တာဟုတ်နော်သူကဒီကောင်မလေးထားတယ်ဆိုရင်ကိုပါပဲသူကလေဟုတ်ဒီမင်းကလေးတော့မဟုတ်ချစ်သူတော့မဟုတ်မိန်းမကိုဒုတိယအမေလို့သဘောထားတာ။နွဲရင်နဲ့ဆိုးရင်နဲ့သူ့ကိုယူရတာကိုကြိုက်။အဲ့တော့ကိုယ်ကိုယူရစေခြင်းလို့ရှိရင်သူ့ကိုစိတ်ကမပါခြင်းနဲ့ခုနပြောလို့လှုပ်ပိတ်လိုက်။လှုပ်ပိတ်ရမယ်တောင်မှကိုတောင်မယ်။တောင်မှကိုတောင်မယ်။အဲ့လောက်လှုပ်ပိတ်လို့မှမရဘူးဆိုရင်တော့ကိုကံပေါ့။အော်။ကိုရက်လှုပ်ပိတ်နိုင်တယ်လို့ချစ်ကောင်းလို့ရှိနိုင်။တချို့လေသမီးဟိုအိမ်ကမိန်းမရရိုးတယ်ပေါ့နော်။အိမ်မှာကိုယောက်ျားစားဖို့ထမင်းကြိုက်နေကော်ဖီတွေပါတယ်ချင်းနဲ့ထိတ်ပလိုက်ဒါပေမဲ့ရုံးကြရင်ဆရာဆရာနဲ့
ตุ๊กหาเลลัจจุยดาโรตุ๊กก็พี่เลลัดไตดาโรตุ๊กเฮ้เลลัดไปดาโลเนี่ยชื่อดาเดเออะคาจายยอกจาเดอะซาละเม็ดเดลิเอ้านาออกไปสิอ่ะเซ่บะบะกาวโหเดะตะซ้อบะกาวเสียมายิมิโรหาเนี่ยอกุนเพ็ดเป็ดละเนาะไอ้หรอไอ้อนีก็ลาเดยองจีอยู่ตุ๊กอ่ะต้าหน่ายซวนชิจิมันชิ ပြောမကောင်းလို့ဒါအဲ့လိုမျိုးနဲ့ကြံခဲ့တဲ့မိန်းမတွေများရေးတယ်။ဒီကညာသူတွေကြောက်ပါနော်။ဟုတ်တယ်။သူကပါရဲ့လို့မဟုတ်။သူကလည်းပဲသူ့ရဲ့အခွင့်အရေးပေါ့နော်။သူ့ကိုဦးစားပေးရအောင်လုပ်တာဖြစ်ရင်ဖြစ်မယ်။ဒါပေမဲ့ယောက်ျားဆိုတဲ့မျိုးကခုနပြောလို့ရေး။အဲ့ရမိန်းမရတော့ဖြစ်စလက်ကကြီးနေလဲနေမှာ။ဟုတ်ကဲ့။ရုံးကမိန်းကလေးကြတော့လဲလှလပပဖြစ်ရင်ဖြစ်မယ်။အများကြီးအတ
ူမျိုးဗုဒ္ဓဘာသာမြန်မာလူမျိုးတလင်းတမယားစနစ်ကျင့်သုံးတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ဘလို့အချက်တွေသတိထားပြီးတော့ဆင်ကျင်တဲ့လဲစောင့်ထိုင်ရမယ်ဆိုတာလေးကိုဆရာမကြီးလမ်းညွှန်ပြပါအောင်ရှင်။အဲတလင်းတမယားစနစ်ကတမယားအမှန်တော့ဟိုမူလကိုလူမျိုးရဲ့ဟိုဟိုပါပဲဓလေ့တစ်ခုပါပဲ။ဒါပေမဲ့ဒီဧကရစ်ခေတ်မှာဘယင်းနေရာနော်မိမတွေမိဖုရားတွေအများကြီးထားတဲ့ဟာပေါ်လာပြီးတဲ့နောက်ဘယင်းခဲ့တို့ဘောဘယင်းခဲ့တို့နောက်ဆုံးတကြီးအဆင့်လောက်ထိရမှာမိမတွေယူလို့ရတယ်ဟုတ်တယ်နော်ယူကြတဲ့အခါကျဘာဖြစ်လဲဆိုတော့ဒီအဆင့်လာတဲ့မှာယောက်ျားဟာသူရှာကျွေးနိုင်ရင်ရှာကျွေးနိုင်တယ်လို့မိမတွေယူလို့ရတယ်ဆိုတော့ mindset ပေါ့နော်နော်ဒီစိတ်အခြေခံခောက်ရိုးကျတဲ့စိတ်ကြီးရှိသွားတယ်ဟုတ်ကဲ့အဲ့ဒါကြောင့်မို့ဟိုဗမာဥပဒေကဒီတော်တော်ကြီးကိုဆိုးပါတယ်မင်းကလေးကနေပြီးတော့ဖောက်ပြန်လို့ရှိရင်အဲ့ဒီဖောက်ပြန်တဲ့ယောက်ျားလေးကိုတရားစွဲလို့မရခိုးမှုနဲ့တရားစွဲပြီးတော့သူ့ထောင်ချလို့ရတယ်။ဒါပေမဲ့ယောက်ျားလေးကမရငယ်နေလို့ရှိရင်မရကြီးကိုကလေးစိတ်လေးပါလေးပေးလိုက်ရင်ပြီးပြီ။မရငယ်ရောနောက်ဆုံးမရပြိုင်တော့ခေါ်လာရတယ်။ဒါမှအတီတော့အဲ့ဒါအရန်စိတ်ဆိုးတာ။ဒါလူခွေရေမညီမျှဘူးပေါ့။ဒါပေမဲ့လွန်ခဲ့တဲ့နော်လွန်ခဲ့တဲ့အစိုးရအဲငန်းညစ်တက်တန်းမှာတလင်းတမယဥပဒေဆိုတာလောက်လိုက်ပြီတပီတော့တိလိုက်လားဟုတ်ကဲ့ဟုတ်ကဲ့အဲအဲ့ဒီတဲမှာဆိုရင်မိမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်ဟုတ်အဲ့ဒါလို့ဖောက်ပြန်ပြီလောက်လိုက်လို့ရှိရင်အကုန်စွဲလို့ရတယ်ဒါကယူလို့မရတယ်တယ်ဝေးမဖြတ်ရင်ယူလို့မရဘူးယူလို့မရဟုတ်အန်တီကရမ်းသဘောကျတယ်ဟုတ်ကဲ့ဟုတ်သဘောကျတယ်ဟုတ်ကဲ့ပါတော့မိမေတို့ကမင်းဆရာတွေအများကြီးရှိတယ်အများကြီးထွက်လာတယ်ပေါ့နော်ဒါမဲ့ဒါအချိန်လေးအတိုင်းတားရာ outbreak ကတော့လောရပါတော့မယ်နောက်တစ်ခါတော့ပြိသက်တွေအလှပေါ့နော်ပြိသက်တွေအနေနဲ့39450 9954ချာချာကိုဖုန်းဆက်ပြီးတော့ပြိသက်တွေကိုနောက်ထပ် break မှာအလှလေးပြီးသွားမှာပါအခုတော့ဒီ season ကိုဒီမှာခဏလေးရန်နာပါအောင်ရှင့်